ဒါတို့ကျွန်တော်တို့ရှိမှာကတော့အသုံးများတဲ့6-3မျိုးပေါ့နော်ဂိုင်း6ကေဒီဝက်စဘူးရယ်ကျွန်တော်ဟိုဘက်မှာရိုးမောင်းဆွဲတဲ့ကြောက်ဒါတော့ဝက်စဘူးဒါတော့တရေအခုကတော့ကျွန်တော်ဝက်စဘူးကြောက်လုပ်တဲ့ဟာလေးကိုကျွန်တော်ပြပေးမှာဖြစ်ပါတယ်ဂတာဝက်စဘူးနဲ့အုပ်ဖောင်းလို့တော့ခေါ်တယ်ဝက်စဘူးကြောက်လုပ်ဖို့ပေါ့နော်ဝါးစာဖြတ်နေပါပြီအတွင်းထဲကကြတော့ကျိုးတစ်ချောင်းလာလေးလောက်ထားတာပေါ့နော်ကျွန်တော်ဝက်စဘူးကြောက်လုပ်ဖို့အတွက်ကဘာလို့လဲဆိုတော့ဒီဂိုင်းလေးရယ်ဒီစလက်တန်ချီးမဲ့ဟာလေးရယ်ဒီစလက်တန်ဂျိတ်ကလေးရယ်ဝက်စဘူးဖောက်ထားတာလေးရယ်ကျိုးရယ်ဒါပဲလို့အဲ့ဒါကစလက်တန်ချိတ်ဖို့လို့ရဟိုဟာနဲ့လွဲတယ်အထက်ကစီးပိုင်းနဲ့ကျိုးလုံးကကြီးလားအဲ့လောက်ဆိုโอเคလားတော့ဒီမှာတော့ဟို तू ကတခါလေကိုးပြီးတခါလေတေချာလေးချိန်ရနော်အဘောတာဒါဆက်လက်တန်ခြီဖို့အတွက်ကိုရှားရတာဒါတန်ခြီပါမူမလေးမောတောင်းနေတယ်
ဟိုတရန်ရှိသေးရနော် ကရိုင်းရ ဒီကတရန်ကျန်ရ ဥမာอืม ဒီလိုတော့ တူမှာပေါ့ ချိတ်ကသေးကြာရနော်ကျောက်ကကြဒီပေါက်ထဲဝင်ပါဒါဖိုင်းပါတခြား ရှိတယ် ဒါကျွေးစားလေးဝါးရဲ့အတွင်းမှာအရာပေးတဲ့နေရာလေးတိုင်းနေရာချဒီချပြီးတော့စတက်တန်နဲ့ချိတ် ထိုးထိုးထိုး ထက်ဒါကဒီလိုလာမယ်ကျွနေလာဝင်ပြီးတော့တဲ့မောင်းတယ်တော့တိုက်အောင်ကျောက်ကပိန်းနေတော့ ကျက်ကပိန်းနေတော့မကြီးဖြစ်ဟုတ် ဒါကျွန်တော်တို့ဘက်မှာ ဟိုဘရထောင်ထားတာ အများဆုံးသုံးတာကတော့ဒီလိုမျိုး၃မျိုးပဲသုံးတာဒီတရေကြောက်ကဲ ဝစဘူးကြောက်ပါ ဒါဒီလိုဝက်စပူးကြောက်ကဲ ကြောက်ကွာမာနေ ကျွန်တော်တို့ခိုင်းကြောက်ကဲ ခုနနေရာလေးလောက်လိုက် ၃မျိုးပဲသုံးတယ် ဝစဘူးကြောက်ကတော့ကြောက်ဘလို့ကြောက်ဘကဝစဘူးကြောက်ကတော့သူကတော့ပြရနေ အဲ့ဒါလောက်လက်ကြီးညက်မှာဆိုလို့ ဟုတ်လား လက်ညက်မှာဆိုအဘကလုံးစားမတန်းလို့ ဟုတ်ဟုတ် သလက်တောင်လုံးစား အပေါ်တွား ဒါဟိုကခိုင်းကြောက် ဒီကြောက် ဒါကျွန်တော်တို့ရှိပါဒီ၃မျိုးပဲအသုံးအများဆုံးဖြစ်တယ်ခိုင်းကြောက်ကတော့ဝါးကုန်တယ်ပြေးပြမကုန်ဒါကကျွန်တော်ရိုးရိုးသေးပင်ကြောက် ဒါတော့ပြီးပြီကြောက်
ဒီတော့မဲမှာဒီကြောက်ကမောင်းတော့မှာ အားလည်းတော်တော်ပြေးသွားတယ်အဲ့လောက်အားပြေးတော့လည်းကောင်းတချို့ကြောက်တွေကတေးသေးလေးနဲ့အားပြေးတယ်ဟိုကြောက်တွေတေးသေးလေးနဲ့အားပြေးတယ် ကျိုးဟိုပါဖြစ်ကျိုးမကျိုးလို့ဒီကျိုးတွေမလုပ်ရဘူးအဲ့ဒါတော့ကျိုးอ่ะနော်ဒီကြီးကို ကြောက်ကအဲ့လိုလာမကူကူကြီးဆိုပြီးဆက်လက်တိုင်အောင်နေမှာ တို့စလက်တန်မင်းခေါင်းဆိုင်ပြီမလဲ ကြောက်ဝင်တဲ့ကြောက်ကမပြုတ်ဘဲနဲ့ဟောဒီဘက်ကဒီလိုလာထိပါလား ဒီမှာညနေကျရင်တွေ့ရော ဘလို့ကြီးသွားတာ ချီးပြီးသားတော့ဖြစ်တာ ညနေကျမှ ဟုတ်ပါ ညနေကျမှရှင်းနေရောမရှင်းနေရောကြွက်တယ်ရောမကြွက်တယ်ရောတွေ့ ချီဘယ်စပူးကြောက်လေထောင်ပြ အကြွက်ကမဟုတ်ဘူးအုပ်ဖောင်းတွေကပူကျင်းနေကျွန်းမော်တိတ်ချတာ ဘယ်ဟာ ဒီဝစ်စဘူးနဲ့ဒါတော့မဟုတ်လိုင်းဖော်တာတိတ်မဟုတ်ဘူးမဟုတ်ဘူးဖော်စရာမရှိဘူး ဒီကောင်ရှင်းထောင်တာကွက်တယ် ဒါပါလက်ထုံလို့ ဘသူကြောက် နာပါ ဟမ် လက်ထုံလို့ရနာပါ နာမဘောကွာ တိတ်ကောင်ဝမ်းမကြအဲ့လိုပုံထားတာကြီးဒီလိုထိုက်ကပိုကောင်းအဲ့လိုထိုက်ကပိုကောင်းမပို့ထိုင်ကြ သူကမဟုတ်ဒီကောပုံမာတယ်ဒီလိုလောက်ထားတာပုံမာမောင်းမာ တော့ဝင်တော့ ဒီလိုဟိုဟာလေးကဝင်မယ်ဝင်ဟိုမှာချိတ်ထားတဲ့ဆက်လက်တိုင်အောင်သွားထိ စလက်တန်ကိုသွားထိ အမညိတာ ကျိုးနဲ့ချိန်ညှိပြီဒါပေမဲ့ဒီမောင်းနဲ့ကျွတ်လည်းမျိုးပဲပြန်ရုံးတယ် ဒါရဲတော့ခီးပေါ့ လက်တော့ပြောင်း နှစ်ချောင်းသွားထည့်တာဟုတ် လက်သွားထဲတာအမေက ဘယ်ရတာခုနကမဟုတ်ပထမတို့ဒီလိုဟိုလိုကုန်းထားတော့မနာဘူးဘိုက်ကိုဒီအထက်နဲ့ဒီအထက်တော့ ဟိုဟာဂိုင်းဟိုမှာဂိုင်းရဟိုပါဂိုင်းရတော့ကျွန်တော်တို့ဝါးနေပေါ့ လောက်ကြရလက်ထက်ကြီးခဏဘူးရပါ အဲ့မင်းဝါးဆက်မှာဆိုလို့ပြန်သိနေတယ်အဲ့ကျွန်တော်ခုတ်တာ ဒီဘူးอ่ะ ဒီမှာတဘူး ဘူးကြီးဒီလိုလောက်တာသိထမ်းကြောက် သူခုနထောင်တာဒီဘူးနော်ဒီဘူးလေးကတော်တော်လေးအောက်တယ်ခွတ်တယ်ဒီကျိုးချီတာလည်းဟုတ်ပါဒီဘူးလေးတော်တော်လေးကောင်းပါ ဒါကြီးတားချီသွားတာခလုတ်ပဲ ကဲ မဲကျိုးချီတာကျိုးချီတာ ကဲဗီဒီယိုအရင်ရှည်သွားမှာဆိုလို့ဗီဒီယိုလေးကိုဒီမှာပဲ ဟော ဆုံးသွားလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်